မင်္ဂလာပါဗျာကျွန်တော်ဒီနေ့ဒီ Poco X3 Pro ရဲ့အယောင်3ရောင်လုံးကိုဖောက်ပြမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်နဲ့အတူတူအယောင်တွေကိုလိုက်ကြည့်အောင်နော်ဒါကforest blue ပြီးတော့ဒီကောင်က phantom black ဒီကောင်က metal bronze ဒါရထိုင်းကရောက်လာတဲ့အလုံးတွေပါဖွင့်လိုက်ခြင်းဒီပုံစံပေါ့နော်စာရွက်လေးကိုဖယ်လိုက်မယ်ပြီးရင်ဒီမှာပင်နဲ့ကာဗာရီစာအုပ်တွေပါပါမယ်Snapdragon 860နဲ့120Hz Full HD Plus dot display classic yes တင်တယ်ဒါက photon black ပေါ့နော်photon black ဆိုတဲ့အတိုင်းပဲဒီမှာလုံးဝ black ကလာတယ်သူ့မှာ 3.5mm ဂျပန်ပေါက်လည်းပါပါတယ် fingerprint button ဘေးမှာပါခရမ်းနဲ့အနက်ဆက်ဝိုက်ပါတယ်ဒီ photon black ပြီးတော့နောက်ထပ်အပြာနဲ့နောက်တစ်ရောင်ဖောက်မှာပေါ့နော်ဒါလေးကတော့ blue ဒါလေးကတော့ blue ပေါ့နော်တော့လေလိုပဲဘူးနဲ့ပါမယ်လာတော့အပြာနဲ့အပေါ်ကအပြာကိုမှဟိုအပြာရောင်ဘယ်လိုခေါ်မလို့တော်လာဒီဘေးနားမှာ fingerprintအပြာလေးကိုဖောက်ကြည့်ပြီးဆိုတော့bronze ပဲဖောက်မယ်နော်bronze ပါလာနော်
Poco X3 Pro က3ရောင်လုံးကိုတော်တော်လှပါတယ်ဒါအခုကျွန်တော်အယောင်တွေကိုပဲဖောက်ပြတာဖြစ်ပါတယ်အားလုံးကိုကျေးဇူးများကြီးတင်ပါတယ်ဗျကြိုက်တဲ့အယောင်ရွေးချယ်ဝယ်လို့ရအောင်ပါခင်ဗျာ